အားလုံးပဲမင်္ဂလာပါဘိုက်အပေါ်ပိုင်းအရန်နာပြီးနောက်ကျောထိနာဘူးလားစားလိုက်တိုင်းမှာပိုနာပြီးတော့မှ engine တွေလို့ဖြစ်ဘူးလားဒီလက္ခဏာတွေကိုအစာမချေတာပဲလို့ထင်ထားရင်အန္တရာယ်ရှိနိုင်ပါတယ်ဒါဟာ pancreas ရောင်နဲ့ pancreatitis လည်းဖြစ်နိုင်ပါတယ်ဒါဆိုရင် pancreas ဆိုတာကတော့ဘာလဲပေါ့ pancreas ဆိုတာအစာအိမ်ရဲ့အနောက်ဘက်မှာရှိတဲ့အရေးကြီးတဲ့အင်္ဂါတစ်ခုဖြစ်ပါတယ်သူ့ရဲ့တာဝန်ကတော့အဓိကနှစ်ချက်လုပ်ပါတယ်အစာခြေဖြတ်ပေးတဲ့အင်ဇိုင်းတွေကိုထုတ်ပေးတယ်နံပါတ်1ကတော့နံပါတ်2ကတော့တွေးတွင်းတကြားဓာတ်ကိုထိန်းညှိပေးတဲ့အင်ဆူလင်ဟော်မုန်းကိုထုတ်ပေးပါတယ်ဒီအင်္ဂါ pancreas ရောင်လာတာကို pancreatitis လို့ခေါ်ပါတယ်ဒါဆိုရင် pancreatitis ကဘာကြောင့်ဖြစ်တာလဲအဖြစ်များတဲ့အကြောင်းရင်းတွေကတော့တဲကြီးကြောက်တယ်တာ gallstone ပေါ့နော်အရက်အလွန်ကျွံတောက်တာတွေးတွင်း triglyceride အဆီဓာတ်ကအလွန်များနေတာတချို့ဆေးဝါးတွေကြောင့်လည်းဖြစ်နိုင်ပါတယ်ထိခိုက်ဒဏ်ရာရခြင်းကြောင့်လည်း pancreas ကရောင်ထပ်ပါတယ်တချို့လူတွေမှာတော့အကြောင်းရင်းမသိဘဲနဲ့လည်းဖြစ်နေနိုင်ပါတယ်ဒါဆိုရင် pancreatitis မှာဘာလက္ခဏာတွေပြတတ်လဲကျွန်တော်တို့ဘိုက်အပေါ်ပိုင်းကအရန်နာနေပါမယ်ပြီးရင်နာတာနောက်ကျောကိုလည်းထိုးပြီးတော့မှနာတာလည်းဖြစ်နိုင်ပါတယ်အစားပြီးတိုင်းမှာပိုနာမယ်ဖျားမယ်ပြုတ်မယ်အန်မယ်ဘိုက်ကြီးဖောင်းလာတတ်ပါတယ်တချို့လူနာတွေမှာဆိုလို့ရှိရင်နာကျင်မှုကတအားပြင်းပြီးတော့ခါကြအရေးပေါ်ကုသမှုလိုအပ်နိုင်ပါတယ်အိမ်မှာတီးခံနေလို့ရလားနာလို့ရှိရင်မရပါဘူး pancreatitis ကအချိန်မီမကုသဘူးဆိုလို့ရှိရင် pancreas ပြတ်နိုင်ပါတယ်ပြီးရင်ပိုးဝင်နိုင်တယ်ကြောက်ကပ်အဆုတ်နဲ့တခြားအင်္ဂါတွေကိုပါထိခိုက်နိုင်ပါတယ်ဒါကြောင့်မလို့ပြင်းထန်တဲ့ဗိုက်နာမှုရှိတယ်ဆိုလို့ရှိရင်ဆေးရုံကိုအမြန်ဆုံးသွားဖို့အရေးကြီးပါတယ်ဒါဆိုရင်ကျွန်တော်တို့ဘယ်လိုကုသကြလဲကုသမှုကတော့ pancreatitis ကိုကုတဲ့ဟာကတော့အကြောင်းရင်းပေါ်မူတည်ပြီးတော့မှကုကြပါတယ်ကျွန်တော်တို့တခါလေအကျော်ဆေးပေါ့နော် IV တွင်းမယ်နာကျင်မှုကိုတက်တာတဲ့ဆေးတွေပေးမယ်ဆရာဝန်ညွှန်ကြားချက်အတိုင်းအစားကိုခိတ္တနားမယ်ဒါမှမဟုတ်ပြန်လဲဘယ်ချိန်မှာစားရမလဲဒါဆရာဝန်ညွှန်ကြားတဲ့အတိုင်းပြုလုပ်ရပါမယ်တဲကြီးကြောက်ကြောင်ဖြစ်တယ်ဆိုလို့ရှိရင်ကြောက်ကိုကုသပြီးတော့ဖယ်ရှားရပါမယ်အရင်ဆုံးအရက်ကြောင့်ဖြစ်တယ်ဆိုလို့ရှိရင်အရက်ကိုလုံးဝဖျက်ရပါမယ်ဒါဆိုရင်ကျွန်တော်တို့ဘယ်လိုကာကွယ်နိုင်မလဲကာကွယ်ဖို့ဆိုရင်တော့အရက်ကိုအရင်ဆုံးရှောင်ရပါမယ်အစီများတဲ့အစားအစာတွေကိုလျှော့စားရပါမယ်ကိုယ်လေးချိန်ကိုထိန်းထားရပါမယ်တဲကြီးကြောက်ရှိတယ်ဆိုလို့ရှိရင်ဆရာဝန်နဲ့ဆွေးနွေးပြီးတော့မှကုသရပါမယ်တွေးအစီဓာတ်မြင့်နေတဲ့လူဆိုလို့ရှိရင်ပုံမှန်စစ်ဆေးပြီးတော့မှကုသရပါမယ်ဒါဆိုရင်ကျွန်တော်တို့ဘယ်အချိန်မှာဆရာဝန်ကိုအမြန်ဆုံးပြသင့်လဲဘိုက်အပေါ်ပိုင်းအရန်နာပြီးတော့မှမတက်တာဘူးဆိုလို့ရှိရင်နာကျင်မှုကနောက်ကြောထိပြန့်သွားတယ်ဆိုလို့ရှိရင်အန်နာများပြီးတော့မှရေတောင်မတောက်နိုင်တော့ဘူးဖျားပြီးတော့မှချမ်းတုံလာမယ်အသက်ရှူခတ်မယ်မူးဝေလာမယ်တတိလစ်ချင်တယ်လို့ဖြစ်လာတယ်ဒီလိုလက္ခဏာတွေရှိလာရင်အရေးပေါ်ဆေးရုံကိုချက်ချင်းသွားသင့်ပါတယ်ကျွန်တော်တို့ဘိုက်အပေါ်ပိုင်းအရန်နာတာကိုအစာမချေတာပဲလို့လည်းမထင်လိုက်ပါနဲ့pancreas ရောင်ခြင်းဟာအချိန်မီကုသရင်ကောင်းမွန်လာနိုင်ပေမဲ့နောက်ကျသွားလို့ရှိရင်အသက်အန္တရာယ်တောင်ရှိနိုင်ပါတယ်ဒီဗီဒီယိုကအသုံးဝင်နေဆိုလို့ရှိရင် like and share လုပ်ပေးပြီးတော့မိသားစုနဲ့တကယ်ချင်းတွေကိုမျှဝေပေးလိုက်ပါကျမ်းမာရေးဘုဒ္ဓတစ်တွေကိုစက်တိုက်ရရှိဖို့အတွက်ဆိုလို့ရှိရင် follow လုပ်ထားဖို့လည်းမမေ့ပါနဲ့အားလုံးကျမ်းမာကြပါစေကျွန်တော်ကတော့ယောဂါတွေကိုကာကွယ်ဖို့အမြဲပြောနေမယ်ဒေါက်တာနေထအောင်ပဲဖြစ်ပါတယ်